Quindi il Natale se ci chiedi è più fuori là, se ti è più no? Lì o no, lì è mio. Di arma da più la che ha, più vale da dini, lì è mio mi va. Tu, di arma più la, utile gente, da cu, ci vale da. E di utile gente, cu, a parlare, lo faccio io. Perché ho di arma di là, tamawari di arma lo, lo dai di ni, chiaia di lo. คือว่าอาชีพของเนี่ยตะวาวาเตียธรรมปกปู่ဆိုတာကိုပြောလို့ပါပဲဗျာတကယ်တော့ตะวาวาเตียธรรมปกปู่ဆိုရင်เตียธรรมပါလေလို့ဆိုတော့เตียธรรมอยู่ရဲ့အမှုတွေကိုပြောရပါဗျာလူရဲ့အမှုတွေကတောင်းတဲ့တရားတွေကြီးကြပါဆို ดูสิได้เนี่ยมันรู้เองมันรู้ตัวโหพอเปลี่ยนๆนี่ปิดจ๋าเลยพอเปลี่ยนๆนี่ปิดจ๋าเลยพอเปลี่ยนๆนี่สิ่งนี้สิทธาผิดแต่กูแลหามาแม่นๆนี่แหละถ่าได้ถ่าจ๋าเลยโหถ่าได้ฮะตะเกรอตะวาวาบ่าวบ่าวเนี่ยเอไอ้หลูမျိုးหลูผิดแต่ด้วยดูดิล่ะพอๆเปลี่ยนๆนี่อเปียวอปิอเนรีลงเลยเนาะ ดูโลกอ่ะยีฮะโดดเนี่ยดูเนี่ยไม่จริงพี่เสียดิอย่าผิดเสียดิครับเนี่ยไอ้หลูนี่ผิดลาจ้ะเลยมั้ยไอ้หลูนี่ผิดลาพี่หนอกหลูสู้นี่ตึกกวยไปเลยไอ้หลูเมียวหลูหลูนี่ไม่กวยมาหลูเนี่ยฮะโดดเนี่ยดูหาปองซีหนีญ่อมาโดดแตกเลยแหละโดดแตกนี่แหละไอ้เชิงของเลวอเปี่ยวเนี่ยไม่คันอ่ะหลูด้วยเพียง ไอ้ลูกเนี่ยพ่อมาหมดอธิกเตยาสุดแล้วจุดแล้วเปล่าอย่างมาเออเตยาสุดแล้วตะบาวหมดล่ะสุดตะบาวหมดบัตยาฤาบะตะบาวฤาฤาเปล่าไม่ได้ใช่มั้ยบัตยาฤาบะตะบาวฤาก็สุดไอ้ตะบาวฤาเนี่ยเจตตรงไหนลูกเนี่ยอสุอมัตตะเปล่าสานิกาเนี่ยชี้ๆเปล่าล่ะเกล่าสิ ลูกเนี่ยอสุอมัตผิดแต่โลกอ่ะไอ้โลกอ่ะถ้าเป็นบ่เป็นนี่ขึ้นละเลยรู้สึกจะจองเอาเนเน่เปลี่ยวๆปีตาไปหลัวโดนแล้วตัวตันจีนี้ฟิวไปแล้วเนเน่จ๋าเนี่ยนี่ถ้าสิเลยกูลงไล่ได้ตันจีอ่ะแหละโลกอ่ะกูหลุดได้กูสู้สิเลย เออลูกไอ้เนี่ยลูกจ๋าเนี่ยตันจีเนี่ยแหละเว้ยกูอู้สู้นี่แหละไอ้เหรอกูหีควายเนี่ยรู้แล้วไม่อ่ะตัวแรกอ่ะเดียวก็เลยตัวเว้ยควายตู้หีควายเนี่ยรู้แล้วไม่อ่ะลูกอ่ะกูโหမျိုးโหลสู้ซี้ปี้เดี่ยวตันจีเดียวอสุขันไปกะล่ะเดี่ยวก็เลยเดียวก็ตันจีนี่ไปอยู่ในนี้แหละอนิทาของมาโลกอ่ะล่ะครับ ไอ้โลกะสุเรสกาโหตีออกเนเนจูซาบิจูโหเปียวแกปีมาบิยะอุบีไอ้หลูซอเตียสุเรอะยาตะบาวะวะตะบาวะเรมาเตียโหบะลุเปฟุยตอกบิชาชาไอ้หลูโหเตียโหเพียงไม่ได้ครับโหเปียวอะเออจูโหเตียเวตีตวาเดอะติตะคูยาเสียเพียง တရားမဟုတ်ပဲနဲ့အဲ့ဒါကပြောမစင်တော့အိုက်ပါဆိုတဲ့ဘာမှမရှိဘူးလို့ဆိုတဲ့အကတခုစီကိုပဲစိုက်ပါခံရလိမ့်မယ်လို့တဘာဝရဲ့ဟိုနှစ်ပြီးရှာရင်အိုက်ပါပဲရောက်တော့မှာပဲပထမတော့ယူပါရောက်မှာပေါ့နော်အဲအဲ့လိုကနေမှအိုက်ပါကြောင့်ရောက်တော့မှာပဲအိုက်ပါကြောင့်ရောက်တော့ရင်ဘာမှတွေ့ပဲမရှိရဲ့အနေထားဖြစ်ပါပဲအဲ့လိုတဘာဝဟို တရားလုံးပြီးတော့ရှာလိုက်ခါမှာတရားရဲ့ပြောင်းပြန်ဖြစ်တဲ့မတရားကိုဆိုက်ဆင်းနေမြဲရောက်တော့တာဘာလို့လဲဆိုရင်တော့တဘာဝကိုတရားလို့လုံးလိုက်ရင်တရားလို့လုံးလိုက်ခဲ့အတွက်အဲ့ဒီတဘာဝတဲမှာဘာတွေ့ရလဲလို့ဆိုတော့လူမရှိအောင်တွေ့ရမယ်လူမရှိတာတွေ့ရပြီလို့ဆိုမှတော့လူမရှိတော့ကောင်းတာလုံးလို့ဆိုကောင်းတာလုံးမဲ့သူမှ
မရှိတာဆိုလေကောင်းတာလုံးလို့မရတော့ဘူးမကောင်းတာလုံးလို့လည်းမကောင်းတာလုံးမဲ့သူကမရှိဘူးလို့ဆိုတော့မကောင်းတာလုံးလို့လည်းမရရဘူးဗျာမကောင်းတာလုံးလို့လည်းမရဘူးမကောင်းတာလုံးလို့လည်းမရဘူးသူရဲ့အဲတရားဆိုတာဟိုဘောမဟုတ်လူရဲ့ဘောမဟုတ်လို့ဆိုတာပြင်ဖြစ်လာတော့မယ်ပေါ့အဲတရားကောင်းတာလုံးလို့လည်းမရမကောင်းတာလုံးလို့လည်းမရဘူးလို့ဆိုရင်ကောင်းတာလိုရခြင်းရဲ့အကြောင်းလည်းမရှိဘူးမကောင်းတာလိုရခြင်းရဲ့အကြောင်းလည်းမရှိဘူးလို့ဆိုတဲ့အဖြစ်လည်းအလိုလျောက်ရောက်တာကောင်းတာမကောင်းတာလိုလို့မရဘူးလို့ဆိုတော့ကောင်းကျိုးမကောင်းကျိုးဆိုတာလည်းမပြောနဲ့တော့မရှိတော့ဘူးလို့ပြောရောက်တာပေါ့အဲ့တော့ကောင်းတာလိုရခြင်းမကောင်းတာလိုရခြင်းရဲ့အကြောင်းမရှိဘူးလို့ဆိုတာအဟိတုကဝါဒကောင်းတာမကောင်းတာလုံးဆရာမရှိဘူးလို့ဆိုတာကအကြိယာဝါဒကောင်းကျိုးမကောင်းကျိုးဆိုတာတွေကလူတွေအထင်နဲ့ပြောနေတာပါဖြစ်เสียမရှိပါဘူးလို့ဆိုတဲ့အနေထားကနတိကဝါဒပြောစင်တော့တရားရဲ့ပြောင်းပြအကျိုးရဲ့ကဲကအနက်ဆုံးအရာတစ်ခုပြောပါလို့ရှိတယ်။အဲ့ဒီနိဒာပြတဲ့3ခုပဲဗျာ။သဘာဝကိုနိုင်ပြီးသဘာဝကိုမွေးနောက်ပြီးရှာလို့ရှိရင်အဲကနာပြောတယ်အကိယဝါဒနိဒာမိစ္ဆာတိတိအာယတုဝါဒနိဒာမိစ္ဆာတိတိနတ္ထလဝါဒနိဒာမိစ္ဆာတိတိဆိုတာအဲ့ဒီအဖြစ်ကိုရောက်တာမိစ္ဆာတိတိတဲ့ရောက်တော့တယ်လို့ဆိုတော့အဲဘာသာရေးစကားလုံးတစ်လုံးစီကိုပြောလိုက်ပါလို့ဖြစ်သွားတယ်တကယ်တော့မိစ္ဆာတိတိတဲ့ရောက်တယ်ဆိုတာတဲ့အမြင်လွဲရဲ့ကိုသူတို့ခင်ရောက်တာပေါ့အဲ့ဒါကိုခိတုဝါဒမှာအဲ့ဒါကနာရေဘောနောအဲသူရဲ့ကျန်စာရဲ့မှာပေါ့ဗျာဒီသူ့ရဲ့ယထာဒိန်းနဲ့အဲသူ့ရဲ့ဘယင်းနဲ့ပေါ်ပြီးတိုက်ကြတဲ့အခါကျတော့ဟိုတခါကသူတွေကိုတိုက်ရမှာဖြစ်လာတယ်တိုက်ရမှာနဲ့ဆက်လာတဲ့အခါကျတော့နေနေတဲ့တော့ကိုလူတွေတိတ်ကုန်ကြမယ်ဆိုရင်အဲ့ဒီအခါမှာသူ့ရဲ့ယထာဒိန်းလုပ်တဲ့သဘောတရားများရှင်ပြောရတာဣဇုနာတကယ်ရောဒီလူတွေဟာဘာမှမဟုတ်ဘူးလို့ဆိုတဲ့အနေထားမျိုးပေါ့ဗျာအဲသူတို့တကြလို့ပြေးကြတယ်ဘာမှဖြစ်တာမဟုတ်ဘူးလို့ဆိုတဲ့အနေထားမျိုးဒါပြောမဲ့စင်တော့အာကိရိယဝါဒကိုရောက်နေတဲ့သူကပါပြီးတော့ဒီဘယ်လိုလဲပြောလိုက်တာဗျာဒီဟိုပါဘုန်းကြီးတွေဘုန်းကြီးတွေကပြောတယ်ဆရာလည်းပဲသိမကြခင်ဒါတွေအောင်ကြားလိုက်ပြီးတည်ရပါတယ်ဗျာမှန်ပါဗျာဘယ်လိုပြောလဲဆိုတော့အဲ့ဒီရှင်ပြည်ကြီးကသူ့ရဲ့ရာဇဝင်တွေကိုတခါတည်းတာတုတ်တင်ပြီးကလာတပြားအတွက်သူစိတ်မကောင်းဖြစ်ပြီးတော့နေတာပေါ့ဒါနဲ့သူ့ဆရာကိုရှောက်တော့အဲ့တပီတော့ပဲလောက်ပါလေဗျာနဲ့ဆိုတဲ့အခါကျတော့လူလေးအဲ့ဒါဝိဇာတိတိတိခေါ်တယ်တပိုင်းနဲ့တချောင်းပဲတခါရဲ့ခံစားရှိရဲဆိုတဲ့ဟာမျိုးလူလူပြောတဲ့ဆရာမျိုးသူလည်းပဲဒီကအတကြီးကိုပတ်သားမဲ့ရအောင်ဟုတ်တာဖြစ်တဲ့အတွက်ဆိုတော့တိမ်မမတာမတာအောင်ပါပါစကားလုံးဖြစ်နေမရဘူးအဲ့လိုပြောရပြောရဆိုတော့တတ်တာကိုတိတ်ကြည့်ပြီးသားတတ်တယ်လို့ကပါလိမ့်မှာမဟုတ်ဘူးလို့ပြောကြတယ်ဒါအကြိယဝါဒအေတုဝါဒအနတိကဝါဒပဲကိုရောက်နေတဲ့သူတွေကကိုလုံးတဲ့ဟာအတွက်ကိုဘက်ကနေပြီးတော့ဆွဲပြီးပြီးတော့မင်းငါလုံးတာလုံးတော့မဟုတ်ပါဘူးဆိုဆိုရတာမျိုးလို့လို့မှန်ပါဖြစ်တာဗျာအဲအဲ့ဒါမှပြလို့လဲလို့မေးသဘာဝတရားကိုတရားလို့ထင်ပြီးတော့သဘာဝတရားတိတိဓမ္မောဟာလို့နေပေါ်ရအဲသူတဘောကိုသူဆောင်နေတာတရားပဲလို့ဆိုတဲ့ဟာမျိုးလို့နေဒါတော့တရားကိုပြရလို့ပါဗျာအဲ့ဒီကနေပြီးသူတို့လည်းပဲဖြစ်ထုတ်ပြီးလာလာဒီတရားဆိုတာကသဘာဝနဲ့ဒီလိုပုဂ္ဂိုလ်ဘာကြောင့်လာလဲအဲ့ဒီသဘာဝတွေနဲ့ပြန်ဆောင်းလိုက်လို့လူဆိုတာဖြစ်လာပြီဟုတ်ပြီလူဆိုတာဖြစ်လာပြီတဲ့နောက်ပိုင်းမှာဒီလူတွေကနေပြီးတော့တရားနဲ့တရားပေါင်းစည်းပြီးတော့ခါလောက်ကိုင်းနိုင်ချက်တိုင်းလာအဲ့ဒီလိုလောက်ကိုင်းနိုင်ကြတဲ့အခါမှာလူကလည်းပဲစိတ်တည်နေဆောက်တာရုပ်တွေနဲ့ဆောက်တာဆိုတော့ရုပ်တွေချိုးကြရရဲ့ဖြစ်ဖြစ်စိတ်တွေချိုးကြရရဲ့ဖြစ်ဖြစ်သူ့ရဲ့ဆန္ဒသူ့ရဲ့ဆန္ဒနဲ့ခြားတာပြီးတော့နေကြရဲ့ဖြစ်
ီလာပဲဒီနီလာတော့ပဲအဲ့လိုဖြစ်ကြတဲ့ဆွေဖြစ်ဖြစ်ဘုဒ္ဓဘာသာဖြစ်ကြတာဒီဘုဒ္ဓဘာသာဖြစ်ကြလို့ရှိရင်ဘုဒ္ဓဘာသာဖြစ်ရင်ဖြစ်တယ်လားကိုယ်အတိုင်းတက်ကြရှင်တာဘုရားဒွေဆံပြီလို့ပေါ့ဗျာအကောင်းလို့တက်ကြကြပါဘုရားဘုရားဒွေဆံနေတင်ပြတော့မကဘူးလို့ထင်နေတတ်ကြတာဆိုရင်သူနဲ့ဆန်းကျင်တာဆိုရင်တော့ချိန်ပြတာပဲဗျာတက်တဲ့နေလဲအဲ့လိုမျိုးလိုလိုတော့ရှိတယ်လို့ထင်နေတယ်ဗျာဘာလို့လဲဆိုတော့ကျုပ်တို့တစ်ခါတည်းအရောလို့ပါတယ်ကျုပ်တို့ရင်းနေတော့တယ်ကျုံးပင်နေပဲတွေ့တယ်အင်းတော်ရွေးတော်တဲ့အခါမှာလေအင်းပြင်းနေဝဲတွေ့တာ။ဥပမာအခုဘာကအရောက်ပါကံကောတော်ကြီးရှိတယ်ဗျာ။အဲဒီလိုကံကောရေဆိုတာကိုယ်ရမှာအလားပါဖြစ်ဆိုင်လိုက်ကြတာအဲဒီလိုစီပါဆိုရင်ဥပမာကံကောတော်ကြီးရှိတာ။အဲဒီပြောချင်တာကတော့ကံကောတော်ကြီးကိုတရှိတမနဲ့ပြောချင်တာပေါ့ပေါ့။ဒီကံကောတော်ကတကယ်ကိုကံကောပင်ကြီးကြီးပေါ့ပေါ့။ကျေကျူပြောရင်လားတော့ကံတော်တော့မှာကံတော်ပြင်မဲ့ဖြစ်ခွင့်ပေးမယ်ကျွန်တော်မှာကျွန်ပြင်မဲ့ဖြစ်ခွင့်ဖြစ်ခွင့်ပေးမယ်အင်းတော်မှာလည်းပြင်ပြင်မဲ့ဖြစ်ခွင့်ပေးမယ်သူကသူရင်းလို့ဝဲပြရတာတော့သူကနိုင်တာဟောအများကြီးဖြစ်ပြီးတော့သူကနိုင်တာကျွန်ပြင်ကျွန်တော်ကြီးကိုကျွန်ပြင်နေရအများကြီးဖြစ်တော့တခြားတစ်ပြင်တဲပေါက်ကောင်းပြီသူကတော့ရုပ်ရှင်ရုပ်မတက်တိုင်းတိုင်းလို့ဆိုတာမျိုးပေါ့နော်စိတ်ချင်းစိတ်ဆိုင်တာတော့ပို့ပြီးတော့ပြင်ရှားတာပေါ့ကောင်းလောက်နေလို့ပါလို့ဆိုတဲ့တော်ရည်တဲ့မှာဂျိုးလေးဆွေးခွကြတယ်တေးအောင်အောင်ခွထားကြားတယ်ခါရီလူဆွေးလည်းတနေ့ကတော့ချုံတဲ့ကမ္ဘာကတော့နေနေတာပဲပဲအေးချာချာနေကြပါတော့လားလို့ပြောတော့ဟိုးတတေလူခါခါတတေလူခါခါတဲ့တတော်တော်တမီမီတဲ့လူရဟန်းမကြတာလားကမ္ဘာလဲလို့မေးလို့ရှိရင်တိုက်ခိုက်တာပြန်တော့အဲ့တော့လူတွေကတော့ထင်ရှားလာပါတယ်ကတိုက်ခိုက်တာဒီတော့ဘာဖြစ်လဲဆိုရင်ဒါရီယာပေါက်ပြန်တာလူတယောက်နဲ့တယောက်ရဲ့ဘောင်းစီမှုမှာဒါပြပြစီနိုင်တဲ့ပေါက်ပြန်တဲ့အမှုတွေဟောဒါကြီးမတရားတွေပါဗျာမတရားဆိုတာလူတွေပြောရမှာပြန်တော့အဲ့ဒီတော့အဲ့ဒါမျိုးတွေကိုမဟုတ်အောင်ပဲလူတွေတောင်းတဲ့တယောက်တင်းတင်းပြပြအဲ့လိုနေကြထိုင်ကြတာမျိုးဖြစ်တော့ပြောင်းမှတာကြီးပြောင်းမှတာဟာတရားပဲလေမှန်ပါအဲပေါ့ပြန်တာမတရားပဲဗျမှန်ပါဗျအဲကုသောပေါ့ပြန်တာကိုမတရားလို့မသိဘူးပြောင်းမှတာကိုလည်းပဲတရားလို့မသိဘူးသူ့တဘာဝအတိုင်းဖြစ်ပြနေတဲ့ဟာတွေကတရားတွေဆိုပြီးတော့တဘာဝတရားတွေဒီတဘာဝတွေလို့တော့အဲ့ဒီတဘာဝတွေမှာတဘာဝကိုတရားလို့လို့လည်းတော့တဘာဝကြည့်တာများတဲ့အကြောင်းလူတော်မရှိသေးတာမှန်ပါအဲလူများတော်မရှိဘူးလို့ဆိုပါတော့ဘယ်လိုလုပ်ပြီးတော့ဒီဖြောင်းမတာလဲရပါတော့လဲဖြောင်းပြတာလဲရပါတော့လဲပေါ့တရားလဲတရားတာမတရားလဲတရားတာဆိုတော့သူကကြည့်ရတာပဲဖြစ်တယ်လေးသွားတာဗျာကျုပ်ရဲ့အားဖြင့်ဘယ်လိုပြောမလဲဝါနေလုံးလို့ပြောရလဲတော့မလားပေါ့ဗျာဒါကြီးကတော့တင့်တော်မတင်ပြဘူးလူတော်ကတည်းကဒါကြီးအတုံးကုန်တဲ့ဝင်ဒီတဘာဝကိုတရားလို့ခေါ်တာဗျာမှန်ပါအဲအဲ့ဒါနဲ့တူလည်းပဲအတော်ပြောချင်ချင်ကိုယ်အစကလေးကပြောချင်ခဲ့တာပါပြောချင်ခဲ့တာရောလို့လည်းပဲဒါအခုတော့လည်းပို့ပြီးတော့ပြောချင်တဲ့အားကြီးပို့ပြီးတော့ဖြစ်လာတဲ့အတွက်ဒီတရားဝဲခင်းခြင်းလေးကိုလုပ်လိုက်တာဖြစ်တယ်ဗျာအဲ့တော့တို့တော့ဒီတရားဝဲခင်းခြင်းလေးကြောင့်ပါပြောလို့ဆိုတော့ကလူလောကဆိုတာဒီကိုတို့တို့ခင်ပြကြလူလောကဆိုတာဘုမမြင်နိုင်တော့သုံးတိတရှိတဝေးကြီးမဟုတ်ဘူးဆိုတာမျိုးတို့တို့ခင်တဲ့တိတ်ပါပြောတယ်ခင်တဲ့တိတ်ပါဆိုတာအမှန်ကြီးပြောတာဗျာဘုမမီးဘူးရယ်လို့ဆိုတာတိတ်ပါပညာပြောတာပဲမီးဟာအောက်ဘူးမလောက်ဘူးထက်ဘူးလောက်တာလို့ဆိုတာလည်းတိတ်ပါပညာပြောတာပဲတိတ်ပါပညာဆိုတာအဲ့တူလေးပဲတကယ်လူဖြစ်နေတာဖြစ်ရတယ်အော်ဘုရားတည်းရှိရှိတက်တာရှိရှိပြောတာဗျာအဲ့လိုဆိုတော့ဟာလူတမိုင်းကဘုရားပညာပြောတာနေကလေးတသားတသားဘူလောက်ပဲပြီးပြီးပြီးရှိသေးတယ်ကိုတကြီးတဝေးကွာနေပြီးတော့လူတွေရှိလာကြတာဟုတ်အတင်းချေတင်းချာနေပြီးလူတွေရှိလာကြတာဟုတ်အဲဒီတော့ဒါအတင်းချေတင်းချာကလေးကလူတွေရှိလာကြတာလို့ကျလို့ဒီမှတ်ထားခဲ့ကြတာဒီတော့
ဘုရားဟောတာသိကြတယ်အတိတ်ဖြစ်တဲ့အတွက်ဒါတော့ဒုက္ခတည်းတော့ဓတိကိုလုံးပြကြပါလားနဲ့ဒုက္ခအပြီးပြင်းပြောနေပါလားဘာလို့လုံးစင်တော့မလူရဲလူရဲဖြစ်နေမှာဆိုရင်လည်းပြောပါမယ်အတားဟိုကျုပ်ရဲ့အတိတ်ဘာပညာအာဟုဇရာအမြင်ချက်အာဟုဇရာရှိအဲ့လိုမျိုးလို့လူလောကရဲ့နေတတန်းတတန်းမှုကိုတဲ့ရှိရနေပြီးတော့အစဉ်စကြည့်ရှိနေတယ်လို့ပြောရပြောမျိုးကိုအပြောမျိုးမှားတာလို့တိတိကျကျကလည်းပြောတယ်အမှန်တော့မှပူဆွေးရတယ်ဒီကဘာကြီးကြီးရဲ့အနေထားဖြစ်တဲ့လေးချုံတို့မြတ်မုံအနေထားကြီးပါကျိုးကနေထည့်ပြီးပြောလိုက်တယ်ဟောတာကလူကြီးတွေအလုံးတိတိကျကျတိတိကျကျတိတိကျကျပြောကြတဲ့စကားကြီးဘောင်ဒီနာရှိတွေကတကယ်တိတိကျကျပြောပြောဟောတာလေဒလီလုံးကျော်ပြောဟုတ်ပါတယ်တဲ့ဒီကဘာကြီးကအချင်းမှာဗိုင်လေး 8,900 ရှိတာဒီဘောမှာယူဇနာဘော 8,400 နဲ့တောင်းကြီးပေါ့ပါမယ်နောက်ခရတော်ရှိတဲ့တောင်းကြီးပေါ့ပါမယ်6,000ရှိတဲ့ပေါ့မှန်တောင်းကြီးပေါ့ပါမယ်ဒါတော့ရှိတဲ့တောင်းကြီးပေါ့ပါမယ်4,000လောက်ရှိတဲ့တောင်းကြီးပေါ့ပါတောင်းစဉ်ခွန်တဲ့အနေနဲ့အနေနဲ့ဆက်တယ်ဒါဒီတော်နေနဲ့ပဲလို့ကဘာဒီကဘာကိုကြည့်လို့ပြောရမှာပေါ့ဒါတက်တည်ကြတဲ့အရာဖြစ်တယ်ရှေးကပြောခဲ့တာလည်းတက်တည်ကြတဲ့အပြောဖြစ်တယ်အဲ့တော့ဘလို့ပညာရှိတွေကပြောခဲ့တာဖြစ်ဖြစ်ဒါကိုကျွတ်တော့ပြောဒလီလုံးချာကျောင်းကတော့ဒါဧကရေကပြောလိုက်ပါတောင်းတော်ပြီးသလားအာရုံပေါ်တာပြောနေတာလို့မေးရဲ့လောကကမသိပါဘူးလောကဆရာလူတယောက်ကလူတယောက်ကိုဒါပေါင်းကြည့်ပြီးတော့နေထိုင်လောကနဲ့နေပြီးတော့ကိုယ်ကျေးဇူးတွေလည်းဒုက္ခသာသူကျေးဇူးတွေလည်းဒုက္ခသာကိုယ်လိုလိုက်တဲ့တန်ကြီးလည်းသူစီစုနေသူလိုလိုက်တဲ့တန်ကြီးလည်းကိုယ်စီစုနေတယ်ဒါလူလောကရဲ့ဆံပြားတဲ့အနေထားမှန်ပါဘေတ္တဝါဒီမှာမှအဲ့လိုရှိတယ်ဆိုတာတို့မတရားဘူးအဲ့လိုမျိုးလိုဒုနဲ့ဒုကျေးဇူးပြုပြီးနေရမှရှိရတယ်လည်းပဲဘေတ္တတော်ကလူနဲ့ဒုရဲ့ဒုတက်တဲ့တတ်တော်ဘယ်မှာရှိရှိမှန်ပါလားဗျာ။ဩအဲ့ဒါကိုကျုပ်ကခုနကတဘာဝနေပြီးတော့လူလောကကြီးတီကျောင်းစီရှင်ကျော်ဒီကားကိုဥဒေပြီးပြောနေတာဖြစ်တယ်ဗျာ။မှန်ပါဗျာ။အဲ့မနေ့ကတော့အဲ့ဒါလေးကိုပြောရင်လည်းဘယ်ဒီအထိရောက်လာလဲလို့ဆိုတဲ့ခါကျတော့ဒီလူရဒီလိုမျိုးလိုဖြောင်းပတ်တဲ့လုပ်ငန်းတွေအတိုင်းလောကကိုတည်ဆောက်ကြဖို့အဲလိုဖြောင်းပတ်တဲ့လုပ်ငန်းတွေနဲ့ဆောက်ကြပါလေတိုးတက်ကြမယ်လို့ဆိုတာသိတဲ့အခါကျတော့ဒီလိုပေါင်းပြီးပြီးတော့နေနေရဖြစ်ရကြီးပြပြမှာပါတော့သူအချုပ်ချထားရအောင်ဆိုပြီးတော့လူရလည်းပဲဖြောင်းပတ်တဲ့သူကဖြောင်းပတ်တယ်လို့ပေါက်ပြန်တဲ့လူကလည်းပဲပေါက်ပြန်ပါပဲဗျာအဲ့ပေါ်ပြန်တဲ့လူတွေကိုဟိုဆံထဲကနေပြီးတော့စကားလုံးကိုရေးထုတ်လို့ပေါ်ပြန်ပေါ်ပြန်တဲ့လူတွေကိုသူရှင်းညာမှာဆိုပြီးတော့အဲ့ပေါ်ပြန်တဲ့လူမှန်းတွေကိုတော့ဘယ်လိုပြောလိုက်လဲဆိုတော့အချောင်းချာချာဆိုပြီးကြလာအဲ့ဒီပေါ်ပြန်များရဲ့ပေါ်ပြန်ဖြစ်တဲ့ပေါ်မှတာဒါတို့တမ်းပါလိုက်တယ်ဒါလူသားလောကကတော့တမ်းပါလိုက်တယ်အဲ့ဒီလူအချောင်းချာကိုဒါလူလောကနေပြီးတော့လိုက်နာမှုရတယ်ထိချောင်းပြရတယ်အဲ့ဒါကိုအချို့အချာဘာသာသာခံရတယ်လူလောကကအချို့ချာတာတိုက်တိုက်တိုက်အဲ့ဒီတိုင်းရနေပြီးတော့လူလောကနေပြီးတော့အကုန်လုံးကနေပြီးတော့ကိုယ်လည်းကိုယ်လုံးနဲ့ကိုယ်လုံးကအောင်ပါသူများကိုကျေနပ်ပြုတဲ့လုပ်ငန်းတွေကိုသူများရဲ့အလုံးကြီးပြည့်ရဲ့လူများပေါ်မှာအလုံးကြီးပြည့်ရဲ့လူများတွေကိုလူတိုင်းလုံးကြတာလို့ဆိုတဲ့ခါကျတော့မာနီယာဖြစ်ရလျောင်းအဲ့ဒီလူကိုအာနာအလိုက်တယ်ဆိုတော့ဒါအချုံချာအာနာအာခါတဲ့ဒုရယာပြီးတော့ဒီအချုံချာကိုထိညာတယ်ဒီမဲ့လည်းလူရဲ့ဇာတိလူရဲ့ဇင်းမြစ်ကတကယ်ပဲဘိသာစိတ်တဖြစ်တဲ့ဇင်းမြစ်မျိုးဝင်းနေခါတဲ့သူကမရဘူးအဲဒိမုံလည်းပဲသူစီပြောခဲ့ပါတယ်ဒိတာရဲ့ဖြေရှောင်းပြီးဘယ်လိုပြောလဲဆိုတော့ဟိုတမိုင်းနဲ့မှာမင်းသားတော့ဝင်ချင်တာတမိုင်းနဲ့မှာပါပြောလဲဆိုတဲ့အခါကျတော့ဒိတုပစ္စည်းကိုအကုန်ခံရတယ်လို့ဆိုလို့ရှိရင်အဲ့ဒီပစ္စည်းကိုအကုန်မခံရအောင်ဖြေချ
ောင်းပြီးနေတဲ့အချုပ်ချာအနာကိုရနေတဲ့အစိမ့်ပိုင်းဖြစ်တဲ့လူကရောင်းလို့ရှာပြရမယ်။မပြီးတဲ့ယောဂအမှုပေါ်လာတဲ့ယောဂရမယ်လို့ဆိုတာဖြစ်တယ်။ဒီမိကူလေးလို့ပြောရတော့အဲနောက်တစ်ခါတမန်တာတိုင်းဒီမရယာတို့မရယာဘူးဆိုတဲ့အကြောင်းစီရင်ဖို့လိုက်ယူပြီးကြလာတာ။အဲပေါ်ပေါ်ပြပြသူစီရင်လိုက်လိုက်တော့အဲ့ဒီလူကိုတတ်တန်းကြလာအရေးဆုံးပြီးဒီအရေးကိုအချောင်းလာပြီးတော့ထိုင်ကိုယ်ကိုချက်အဲ့ဒီထိုင်ကိုယ်ပေါ်မှာသူ့ရဲ့သားလုပ်တဲ့သူကိုတရားကြည့်ခင်းနဲ့ထိုင်ပြီးကြလာတရားစီရင်ခိုက်တယ်လို့ဒါအီရမန်ပေါ်ရတာဟုတ်တော့သူကိုဒီမြရဲမှာလို့တင်ပြတာအဲ့တော့အဲ့လိုအချက်လက်ကလေးတွေကိုကျွန်တော်ကြည်ရားနေတယ်ဟောလူလောကဒါပြောမစေတော့တရားကိုတည်ဆောက်ကြတယ်ပထမဆုံးလူသားကိုပျက်စီးစေနိုင်တဲ့တရားကိုသတ်မှတ်တယ်အဲ့ဒီတရားသတ်မှတ်ပြီးကြလားအဲ့ဒီတရားကထိကြောင်းတဲ့ပျက်စီးတဲ့ထိကြောင်းကြတယ်ဒီနည်းတိကိုထိကြောင်းကြတယ်တချို့ပြောခဲ့ကြတာဒါပေမဲ့လည်းအဲ့လိုထိကြောင်းလဲမနိုင်ဘူးမနိုင်တဲ့အတွက်နှိရှိတော်ဘောင်ကတော့ဒီရစ်ပြပါနောက်ဘဝကိုသိညာတယ်။အာဇင်းပြီးသားတွေ့ရတယ်ဟုတ်လား။တို့ဘယ်လိုအာဇင်းညမယ်လို့တိုင်ပင်ညဆိုင်ပင်ညတို့တို့မသိပါဘူး။တိုင်ပင်တို့နောက်ဘဝအာဇင်းကြီးရဲ့ဖြစ်နေတဲ့ဖြစ်ရမျိုးတို့တို့ဘိုင်းထဲမှာတို့တို့တွေ့ရတယ်။ဘာတွေ့ရလဲလို့ဆိုတာကြရတယ်။ဘောင်ကအောင်တာနဲ့ပေါက်ပြန်တဲ့လူတွေသိရင်ရည်ရည်အောင်လည်းကိုရောက်တာပဲလို့ဒီတိုင်းနဲ့မှတွေ့စားရလည်းမရှိတောက်စားလည်းမရှိဘာမှမရတာကြားလည်းမရှိတဲ့အဲ့ဒီနေရာကြီးတဲ့ကိုဒီသူဖြစ်ဆင်းရဲဒုက္ခခံပြီးနေနေရတာဒါတော့ဘာဖြစ်ပါ့မလဲဆိုတာတော့လေလူရဲ့အချုပ်ရှာကိုဒါလူရဲ့အထင်းကြောင်းတဲ့အခါမှာမနိုင်ကြဘူးပေါ့အဲ့လိုမနိုင်တဲ့အတွက်ဒီလူသေးရဲ့မတိအောင်လုပ်လို့မတိအောင်လုပ်လို့သူ့ကိုအချုပ်ချာထိကြောင်းတဲ့သူကပြစ်ခံပေးအောင်သူမခံရဘူး။အဲဒါပေမဲ့သူသေးရင်တော့သူတော့ပြန်တော့ဘွားပါသူလိုဘွားပါရောင်းရလိမ့်မယ်လို့ဆိုတဲ့ဟာမျိုးသူတွေ့ရတယ်ဟုတ်လား။အဲဒီနောက်တော့ဒိဋ္ဌုပါဒပေါ်လာတာလို့နောက်တစ်ခါဒီဘုရုပါဒပေါ်လာတာလို့ခရိယာနဲ့မုစလင်တွေပေါ်လာတာလို့ဆိုတာတွေကိုသူတို့ကပြောခဲ့ပါတယ်။အဲနောက်ဆုံးနောက်ဆုံးတော့မဟုတ်ဘူးတတိယလောကကျုပ်တို့ဘုရားပေါ်လာတယ်ဒီဘုရားကအဲ3000လောက်မှာပေါ်တယ်လို့ပြရတယ်ဒီသူကတော့5000ဘူလောက်ကပေါ်ခဲ့တယ်လို့ပြရတယ်ဘုရားကတော့2500လောက်ကပေါ်ခဲ့တယ်ပေါ့နော်အဲဘုရားလည်းဒီတိုင်းပဲလူကြီးရဲ့ဘုရားလည်းပဲလူကြီးရဲ့ဒီအချုပ်ချာအာဏာကိုရရတယ်ဒီတော့တခုပေါ်ပြတော့ကပီလို့တန်တော်ရဲ့အရှင်ကလားလို့ဆိုတော့ကပီလို့ရဲ့အချုပ်ချာကပီလို့ထဲမှာရှိနေတဲ့လူသားရဲ့လောကရဲ့အချုပ်ချာအတော့သူစီရဲ့ပိုင်ခွင့်ရှိတဲ့သူပေါ့ဒီကြောင့်ပိုင်ခွင့်ရှိတဲ့သူပေါ့ဒီကြောင့်လည်းသူလည်းမရဘူးလို့အဲသူမရတဲ့အတွက်သူလည်းပဲစိတ်ပြတ်တာပေါ့စိတ်ပြတ်တယ်လို့ပဲပြောပါပါလားသူမပြောနိုင်ဘူးဒီလူတွေဘယ်လိုလုပ်အောင်လဲဒီလူတွေအမှောက်ပြတာဘယ်လိုလုပ်အောင်လုပ်။ခြေတံပေးလို့လည်းမရ၊ခေါင်းတံပေးလို့လည်းမရ၊ဒီတံပေးလို့လည်းမရ။ဘယ်လိုလုပ်မလို့။ဒီတံပေးလည်းလေးကုန်တာရှိပါပဲ။ခေါင်းတံပေးလည်းခေါင်းထဲမှာတို့ပါ၊ခြေကလူနဲ့ခြေကြွေးမွေးတာရှိပါပဲ။ခြေတံပေးလည်းနားတာရှိပါပဲ။ဒီလူတွေကမပြောင်းပြောင်းပြောင်း။အဲ့လိုဆိုတော့သူမပြောင်းဘူး။အဲ့လိုမပြောင်းရဲခင်ဗျာ။တော့ဒီမပြောလဲဆိုရင်အဲ့ဒီဒီအဲ့ဒီလမ်းကြီးကိုတော့မှတ်ပါအဲ့ဒီအရှိရာကိုတော့သူဆုံးပြီးကလာတော့ရမှာတရားရှာသွားတယ်အဲဘယ်ဘာရှာတော့လို့မေးတော့သူလဲတဘာဝတည်းမှာရှိပါပဲလို့ထင်ပြီးတဘာဝပဲသူရှာတာပဲဘယ်လိုလဲရှုအဖြစ်တာပြတာတွေရှုပေါ့ဗျာ6နှစ်လောက်ရှာပြီးတဲ့အချိန်ကြီးသူမရဘူးလို့ဆိုတော့ပရိဝါတဲ့အချိန်ကြီးဖြစ်တယ်ပြောတယ်အဲဒါပေမဲ့ตัวลูกโจงก็คืออะไรอ่ะอลอลูกโจงก็ถ้าเกิดลูกโจงก็เลยคือที่คิดตาแยกตาชุไล่โลคิดตาแยกตานี่ซ้องตัวในเนี่ยที่ดูยอกออกคิดตาแยกตานี่ซ้องตัวในเนี่ยที่ยอกออกแล้วลูกเนี่ยทําไม่ได้คิดอ่ะไม่ถูกเอ๊ะแล้วสรุป
တဲ့အဖြစ်နဲ့ကိုရောက်သွားရင်ဘူးဆိုတဲ့ဟာကြီးတော့ပါအပီပြင်းမရှိတော့ဘူးလို့ဆိုတဲ့အခါကျတော့တငိမ့်ပြီးတော့သူ့ကိုတရားပြတဲ့ခန္ဓာရာဥဒ္ဒတာဆိုတဲ့သူတွေအားဒါပဲဒါဆိုရင်ကောင်းပြီပဲဒီမှာပဲမင်းစီအလုပ်ပြီးနေပါတော့လို့ဆိုပြီးဦးသည်သူတို့ရဲ့ဒိဋ္ဌာန်ကိုသိကြကြရတာဒီလိုစားရပြီးအမှန်တမ်းမှန်အပ်တယ်ဗျာ။အဲသူကအဲ့လိုဆရာဖြစ်ခြင်းလို့အဲ့လိုတို့တူလေးငြိမ်းရလို့သူကလာတာကိုလေ။သူကတော့ထွက်လာတာ။တော့ထွက်လာတာရဲ့အကြောင်းထဲမှာမလေးကတော့မပြောလိုက်ပြီးတဲ့အရာလေးတစ်ခုကြားမှာလဲ။ဘုဒ္ဓဘောလေးရရ။သူပြောတယ်သူဒိဋ္ဌာန်ဒိဋ္ဌာန်လောက်လိုက်။ငါတို့တော့ထွက်လာဘုဒ္ဓသာမန်တရားကိုလူရဲ့အကြောင်းမှဆုံးတရားကိုသိပြီလို့ဆိုလို့ရှိရင်ဘောဓိယာလူတွေလည်းသိစရာမှန်ပါဗျာဆိုတော့လူတွေသိနိုင်တဲ့ဟာကိုသူသိတာသိအောင်ရှာတယ်သူပြောတာပါပဲမှန်ပါဒိဋ္ဌောဓာရိယာဒိဋ္ဌောငါလုံးလို့ရရလို့ဆိုလို့ရှိရင်ဓာရိယာလူတွေလည်းပဲလုံးလို့ရပါတယ်မှန်ပါဗျာဘုဒ္ဓဘောဓိယာဆိုတော့ဘုံတော့လာလို့ရောက်သွားလို့ရှိရင်မောဇိယလူတွေလည်းလုံရောက်စီရတယ်။ဟောသူကအဲ့လိုမျိုးလို့သစ္စာဒိဋ္ဌာလုံသွားလိုက်တယ်။အမှုပဲအမှန်ပဲပဲကျုပ်တို့သာတော့မှာဒါလေးလုံးကိုရွတ်ရွတ်ပြီးတော့ဘီပြောလိုက်ကြပါလေဗျာ။တကယ်ကတော့သူအဲ့ဒီလုံးတို့သစ္စာဒိဋ္ဌာရှိရဲ့အတွက်ဒီအိုက်ပါပါတာထွက်နေတာဗျာ။မှန်ပါမှန်ပါဗျာ။လုံးဝရအိမ်မှာပါတယ်ရောအာဟုတ်ပြီကွာပြည့်ပြီဆိုရအောင်အတူတူဟုတ်တာကတော့လုံးကြီးပေါ့ဗျာမှန်ပါဗျာလုံးကြီးတော့ဘာလုံးတာလို့သူမရှိတော့ပဲဆိုတော့သူ့ဒုက္ခတော့ရရှိတော့လေဘောဒုက္ခရောက်တယ်ဒုက္ခရောက်တယ်ဆိုတော့ဒုက္ခရောက်တယ်ရှိမှာဒုက္ခရောက်တာဆိုတော့မှန်ပါပြည့်ဖို့ဆိုတော့ဒုက္ခရောက်တယ်လူဖြစ်နေမရှိတော့ဘူးဆိုတော့ဒုက္ခကိုလုံးကြီးရောက်တာဒါကြီးကနားလာပြီမှန်ပါဘယ်လိုလုပ်လို့လဲဒါလည်းလို့အားလုံးတွေကိုရောက်တယ်လို့ကိုယ်လုံးကောက်လာတာလေလူတွေတွေ့တော့တာဟုတ်တော့ပြန်ရတာအဲဒီတော့ဓာကြီးကိုသူကသဘာဝဟောဖုတ်တယ်လို့သူ့ဘုလူတို့ကောက်ကောက်ဆောင်းနေတာပေါ့မှန်ပါဗျာအတူတူနဲ့ပဲအဲဒီရောက်ရအောင်ဟုတ်ပြီသူပြောပဲမှန်ပါအဲ့နိုင်တော့ရပါပဲမှန်ပါဗျာတို့တို့လူတို့ကောက်နေအဲ့ဒီမှာကြောက်ကြကြတာလေဗျာလားမှန်ပါဗျာဟိုပါတို့တို့ဒီဘက်ခေတ်ကမှာတော့တဲ့ပါကြာဆဲလို့ဆိုရောဒီလိုပေါ့ဗျာပြည်ကြီးဖြစ်တဲ့ပြောတော့ပြီးမှားချင်ပါလားအဲဒီဖွေလည်းပဲအရှိတရားဆိုတာတဲ့လူတွေမသိနိုင်ဘူးတဲ့သူကအရှိတရားကိုဘာလို့အရင်မြတ်ကြီးပြောသွားလို့ဖြစ်တော့ဒီကလထိုင်ရှိတာကလထိုင်ရှိဘူးလေဒီကလထိုင်ရဲ့နောက်ကွယ်ရှိတယ်ကလထိုင်ရဲ့ရှိတယ်အဲ့ပါလေကလထိုင်ရဲ့နေရာလို့သူတို့ပြောပါတယ်ဒါလေးတို့လည်းပဲအိုက်ပါဘွယ်ကိုကိုလည်းမြင်တတ်တဲ့အနေထားရှိတာဆိုတော့အာသူလည်းအိုက်ပါဘွယ်ကိုကြီးပဲဟာလို့ပြောခဲ့လို့သိပါတယ်ဗျာတော့အဲ့လိုပဲအဲ့ဒီစတော့တဲလို့ဆိုရဲဒီပြောဆိုပြီးအာကြီးလည်းအဲ့တိုင်းပဲဗျာအတော့တဲကပြောဆိုပါလေဆိုရောက်သွားတာလေဒီအိုက်ပါဘွယ်ကိုရောက်သွားပြီဆိုတော့တကယ့်ကိုမတော်တော့တာလည်းမတော်တော့တာအာနိုင်ဆိုတာဒါပေမဲ့သူများတွေဝီအောင်လည်းသိနေရပါဘူးအဲ့လိုပြောအပြောရတာတော့ဒီနေ့ဒီဘုရားလည်းပဲခုနလူသားရဲ့အချုပ်ချာကိုဒါဒီကြောင့်တို့ရစနစ်ကိုတူရှာတယ်ဗျာတရားကတော့လူသားရဲ့အချုပ်ချာဟာတရားပဲလူသားရဲ့အချုပ်ချာတိုင်းလူတွေစောင့်သိပြီးကြလားဒီကြတဲ့ကြပဲဆိုရင်တောင်းတဲ့တောင်းရမှာဖြစ်တော့ပဲလို့ဆိုတော့အေးကြီးနေပါပဲဗျာငြိယာမကြီးတော့တာလေးညာဘုရားလေးပြောနေသေးတယ်လို့အကျိုးကိုပြောရရလို့ဖြစ်မယ်။ဘုရားဖြစ်တာတကယ်တော့အကျိုးတကယ်ပြတော့အခုလိုနေတော့မင်းရဲ့လေရခဲ့ရပါဗျာ။ရတဲ့ဒီဘုရားလေးရဲ့လေပြသားပါလို့ပြည့်သူ့ရဲ့ရှိနေဖြစ်ပါဗျာ။ရှိပါဗျာ။ရမကြီးဘုရားလေးလူရှိတယ်လို့ရမကြီးဘုရားလေးမိသားစုရဲ့လို့လည်းပဲရှိပါဗျာ။ရှိပါဗျာ။ရမကြီးဘူးရဲ့ရွာလို့ရမကြီးဘူးရဲ့ရတ်လို့ရမကြီးဘူးရဲ့တိုက်ပြည်လို့ဆိုရတယ်ရှိရှိပြန်ဘယ်တစ်ခါလုံးလဲရရှိနေရတာဟုတ်လားဗျာတော့ဟုတ်ပါဗျာဘယ်ကိစ္စလဲဟာအဲဘီဘီစီလေးကိုဝင်တာတော့စိတ်တော့ပြည့်တယ်ကျုပ်ကအဲဒီကိစ္စရတယ်ဘယ်လိုများပြီးကြပါလဲဟာ
ကြောက်စရာကြီးပဲเนาะအဲ့လိုမျိုးလည်းတော့အတုံးသေးသွားမဲ့အနေအထားမျိုးကြီးလို့ပဲလှမ်းမြင်လိုက်ရတာပါဗျာပြီးတော့ဒီလူကြီးလက်ထဲမှာလည်းဒါလေးတော့ရှိအောင်ပို့ဘူးဗျာဘယ်ဝေဒနာကလေးတော့ရှိအောင်ပို့ဘူးဗျာလူကြီးလက်ထဲမှာလည်းဒါကြီးကိုမီးချို့ပြီးရရအနေအထားကြီးရတယ်လက်နဲ့ကရှိနေကြပြီတော့ဒါကြီးတော့ပြပါပဲလို့လို့တောင်းရတဲ့အနေအထားရှိတယ်ဒါမှနေပြီးတော့စားပါတယ်လို့ဆိုလူအချုပ်ချာဘူးလူတွေဝဇ္ဇနာနေတာဖြစ်ဖြစ်တကယ်တော့လူချောချာဘူးကိုရှင်းတဲ့လူတွေကတာမခဲ့ရပါနဲ့အဲ့ဒီတာမခဲ့ချက်ကိုဘာသာတရားတွေကယူကြတာတို့ရဲ့တရားတွေဆိုတဲ့အနေအထားရောက်အောင်ဗျလူချောချာဘူးဖြည့်ဆည်းဖို့ရတဲ့အဲ့ဒီဘာသာလည်းပေါ်ခဲ့တယ်လူချောချာဘူးဖြည့်ဆည်းဖို့ရတဲ့လူဘူးဘာသာလည်းပေါ်ခဲ့တယ်ခရီးအနေကိုစဉ်းနေလည်းပေါ်ခဲ့တယ်ဘုရားပြရတဲ့လည်းပဲပေါ်ခဲ့တယ်လူချောချာဘုဖြစ်ရှိဖို့ရတယ်ပဲအုတ်ချုပ်ရမာရီပေါ်ခဲ့တယ်ခုဒီလည်းအုတ်ချုပ်ရမာရီအစဉ်ဆက်ရှိတယ်ဒီအုတ်ချုပ်ရမာရီနိုင်ပေါ့အဲပြောလို့ရှိတော့အုတ်ချုပ်ရမာမနိုင်တာရောလို့ပြောတော့ဒီလိုလည်းမနိုင်ဘူးဒီလိုလည်းမနိုင်ဘူးခရစ်ယာန်လည်းမနိုင်ဘူးခရစ်ယာန်တွေလည်းပဲပိဒါကံကြီးကြတာမွတ်စလင်တွေလည်းပဲပိဒါကံကြီးကြတာပဲအဲဘုရားဘာသာတွေဟောလို့ပိဒါကံကြီးကြတာပဲเออไอ้หนูเนี่ยโหลเนเนเนี่ยဆိုတဲ့အခါကျတော့အဲတယောက်တယောက်တိုက်ခဲ့တာတွေကများလာပြီဆိုရင်ပိုးပို့ပြီးတော့လူရဲ့အဆုံးနေရာထွက်လာတဲ့အခါကျတော့တင်းကိုရမှာဗျာလူတွေပြောရင်တော့ဝိုင်းပါလူမျိုးပြုံးသွားတာဆရာရှိတယ်လို့ပြောရအောင်ပါတော့အဲဒီလိုမျိုးလို့ဖြစ်တယ်ဆဲအာဟုတ်ကဲ့တို့တရားလို့ဆိုတဲ့ရှိခဲ့ပြီလားရှိခဲ့ပြီလားဘာသာတရားတွေကလည်းဘဝတွေပဲတရားလုပ်ကြတာဘုရားဘာသာဆိုရင်လုံးဝသဘာဝနဲ့ဆန့်ကျင်တဲ့လူပြောင်းသွားမှုကိုအပြီးပြည့်သူတရားလုပ်ကြတယ်။ဟုတ်။ဘယ်လိုတရားလုပ်ကြလဲ။သူစပြီးတရားဟောတယ်ဆိုရဲတာတပည့်ဆက်ကြအောင်။လည်းလို့သိကြတာဗျာ။ဟုတ်ပါဘူး။ဒါပေမဲ့သူကလည်းကဘယ်ရောတာဆိုတာဒါလူဆွဲရောက်တဲ့လမ်းခွာတယ်။ဘာသာကိလမတာယောဂလို့ဆိုတာလူဆွဲရောက်တဲ့တရားပါ။ဘယ်လိုပြောရလဲ။ကမ္ဘာကြီးကလည်းကံယောဂဆိုတာတရားနဲ့တရားပေါင်းလိုက်ပြင်းလိုက်ရောက်ဖြစ်လိုက်ကြည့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 ်ကြတာရဓမ္မသုခတွေကယောဂတွေပါလားဗျာဟုတ်ပါတယ်ဗျာတာဓာကိလေသာယောဂတွေကကြတော့အဲ့ဒီလူတွေကတော့မရှိတဲ့တော့တောကျင်လူတွေမရှိအောင်ကျင့်တာလေအတ္တကိလေသာယောဂပဲဟုတ်ပါတယ်တောကျင်လူတွေမရှိအောင်ကျင့်မကဘဲနဲ့ငါမှမဟုတ်ဘူးရှိအောင်ဆိုတာကျင့်တာလေအတ္တကိလေသာယောဂပဲတောကျင်လူတွေမရှိဘူးလို့ဆိုတာတော့လူကျင့်တာကဟုတ်ပါပါဟုတ်ပါအဲငါမှမဟုတ်ဘူးရှိတာတော်ကျင်လူတွေကဘာမှမရှိဘူးလို့ဘာမှမရှိဘူးလို့ဆိုတာအိုက်ပါပါပါဗျာတယောက်တယောက်ရှင်းလိုက်ပြလိုက်တခါလဲကဲလိုက်နားလိုက်ပါဗျာတယောက်တယောက်ရှင်းကြလို့နားလိုက်ပါဗျာအဲရပြကြပြီဆိုတော့ကဲကြပြီချိုးခွဲပြီးပြကြပါမယ်ဟုတ်လားဒါရီကာမာဒါရီအားတကယ်လူအချုပ်ချာဘူးတပြည့်စည်စီရဲ့ယာနီလို့ဟောအဲ့လိုမျိုးပြောတယ်ဗျာအဲ့လိုမျိုးလို့ပြောပြီးတော့သူကဘာလို့ကြားပါလဲတရားလို့ပြောလိုက်တယ်လို့ဆိုတဲ့ခါကျတော့ခုနလေးလေးမှပြိဝရာအလူပီပီကတာနေထိုင်တာမျိုးကပါလို့မိလေးမှကအလေလို့ပြောအလေလို့ဆိုတာဘယ်ဟာလဲလို့မေးလို့ရှိရင်ကာမအဆုံးလည်းမဟုတ်မရောက်ဘူးအတောင်းနောက်တစ်ခါအတိုင်းပြိဝရာမျိုးကဆိုလည်းမရောက်ဘူးအလေပြောမှန်ပါဘူးဘွာအလေတရားအလေအလေလည်းအမျိုးမျိုးရှာတယ်ဟောတာမှန်ပါဘူးတော်ရတော့လေဒီမျိုးမျိုးလို့တော့လဲရရှိတော့ပြီတော့ပြောပါဦးပဲအခုသေးသေးချာချာဗျာသူ့အလဲမပြောခင်အလဲပြောနေရတယ်တဲ့အစွန်းနှစ်ရက်ကိုသူတတ်မှတ်ခဲ့တယ်ဒီအစွန်းနှစ်ရက်ရဲ့အလဲတင်ပါဗျာကာမအစွန်းဆိုတာပဲပြစ်ချတာပဲတယောက်နဲ့တယောက်ဟာတကယ်လို့လေဒီသားလူတွေနဲ့ပြစ်ချတာပဲဒီသားလူတွေထဲမှာတယောက်ပြေးလိုက်ဆရာကြီးအဖြစ်ဗျာကိုယ်လည်းတယောက်တည်းအဖြစ်ပြေးလိုက်ဒီသားလေးလည်းဖြစ်ပြန်ဖြစ်ရတာဟုတ်လားဗျာဖြစ်ပါရဲ့အဲ့ဒီလိုအဲ့ဒီလိုနဲ့မကျေနပ်တာတွေဖြစ်တယ်လို့ဝင်ချစ်ကြခင်ရတာလေဖြစ်တာလေနော်အဲ့ဒီလိုမျိုးလို့ချစ်ကြခင်ရမုန်းညာအဲရပြီကြဒါရီရပိုင်းနေရာကမပိုင်းဒါရီရလူရှိရှိဘောင်းကျင်ဆိုတဲ့လူလည်းရှိနေတယ်နာဆိုတဲ့လူလည်းရှိနေတယ်အဲ့ဒီလိုပါပေါ့နော်ခုနကမှဆက်သွားအခုနကတော့ယူပရောက်လာတဲ့အခါကျတော့ပဒကိလောကဒီယောဂလေးတွေကကွာတော့ဒုက္ခရှိရဲ့မှန်ဘောဓိဉာဏ်ရှိမှန်ပါဘောဓိဉာဏ်ရုပ်တွေပဲရှိမှန်ပါဒါကလည်း
第六天这样，六天这样，不够的信息。妈妈的。哎，六天你来看见哦，对啊，哎，困难，六天这样，六天这样，没信号了，干嘛做工作？这边没有信号了，他妈的信号，我们怎么信啊？都让我们信号。妈妈的。哎，都来不信，我们把我电来不信，我就说了，哎呀，哦，哎，这个问题要干啥？别的。你那苦啊，做要挖的还有说。比如说，大娃娃来说，努力些，他看的得累来，你还拿他来说，好久没有了。努力些得累来来嘛，你呢？努力些得累来来嘛，你呢？比如你阿妈都没有，努力努力少干呀，努力忙起来就，不拿的，自家干的难。忙起来就忙起尖叫，忙起不顾别别的那哪有？打你的时间给了哪？哎，时间给了哪？哦，哎，多少年了？累了吧？哎，时间给了哪？我累了吧？困啊，多难过啊！下一下你啊！妈妈，对呀，都这个路都迷了的，都把钱钱来钱来的，多某年来某年不想干嘛算？妈妈，啊，多少年了？保险业务啊，还下不了标。这两天就不行，某两天就不行，赔偿的。哎，赔偿的有那么干呗？哎，你把我钱呢？妈妈，这些某两天是干干呗？这门某门没拿到，没信心就成了。好大的呗，啊，做呗，大度点点呗，好不啦？哎，这叫我这个李总那样的，我比你们大半年不留的呀。李总那样的，我比你们大半年不留的。啊，比别人慢点咯，这个要就做的，看你能要吗？慢慢慢点，看你能要吗？是吧？这个要就起价嘞，哎，起点了解起价，某家嘞，某家了解某家，哎，那边的起价嘞，某家嘞，就说呀，都是说看你要价的。慢慢的，哎，看你要价的，多少个五，七万嘞，多少个五，给一点点嘞，才收嘞，但那没有两百多块钱的，哪能拿来就说？这个的困难情况呢，就是这些呢。给这些的呢，就是某地的，某地人过了某地的都讲的。这些人来，这些人都讲的，都买的看，不买不买，那些的，包买店买，背买干买，我不要讲的。哎呦，哎呦，你话嘞，说的呀嘞，大家干嘛？干孤独干的呢？干嘛孤独干的？我喏。啊对。哎，那就多话讲了呗。老孙子说了，哦，困难呀，就把干干，把我经理啊，明明的亮呀，这下进来呀，干什么话也别骗你啊，对呀对呀，哎，那第一年呢，多啊，我这下难受了，第一年不行了，啊，对对，内陆帮忙内陆，找找内陆水煤内陆，路途内陆，哎，路牛路过人家不晓得，那个路途外偏僻，那那水外偏僻，水煤内陆外偏僻。对你来那个皮皮三块到块一个皮皮，他给他银加加，七个加加，他谁来有钱？他是老王的媳妇。哦，哎，人家老王的媳妇就出来看见了，那毛家的，红地家的是老板的，我说咋了呗？有爸爸，有爸爸说的苦，干有爸干干干，有爸干不完也得去的。哎，有爸干不完的是吧？有爸干不完的也得去弄。有把干出来了，非常多的牛肉嘛。台南是不是？台南来的，加把劲的。大连可以，大连来的，加把劲的。啊，再修来水，再修来来的，加把劲的。再下一点水来，再下一点来的，加把劲的。把把劲的就变成名字样了。妈呀！名字样一开了，我叫老奶奥给姑姑叫啥？妈妈。就别啊，你这边来边来是吧？楼上起的边哪吧呗？哎，楼上起哪里水呢？交流道嘛呗？交流哪里水呢？地特里老五里老太那老大大老大大老大大老五，这地啊，比你那个一点点里头几年没水呢？跟楼板贴下来对哦，楼下来对哦，有地位对哦，有地位对位对呢，还白白哈。二楼的那六楼的抽奖跑单，第七家的红家的第六跑单哈，我天哪哦！二楼的都比二楼的卖的衣服了，但
鱼巴干的瓜花，那个鱼巴干瓜花没地干了嘞，拿来都拿去清，因为流掉了嘞。妈妈的，该的鱼巴干瓜了，卤椒加的不味了嘛，哎，卤不味了嘛，然后没来那个，过那八方媳妇、七家的媳妇、某家的媳妇，但是娃娃里面是哎，弟弟又出来看见卤西皮。过年地看那嘛卤西皮。如果媳妇就是写 A 一个够强的打的媳妇 ，A 一个够猛的打的媳妇就是，关注钱的媳妇，猛的打的媳妇就是啊，杜国华高难度点点的媳妇，苦难度点点的媳妇，爆炸性的，还比较我还要高。第三点，然后您那个嘛，有一家高价、苗价、名价的，那家嘛都价是不一样的，然后就是嘞，刘庄红宝宝，刘家来红宝宝就是嘞。他一个就锻炼着，来来来买的锻炼，再来买点花呗，再来谢谢老幺了，就是。他这个地上嘛，他地盖那叫，他那地主就五万的地肉啊，还有他地肉也不是地主，够不点花的呀。他一下头发点一把，都是我们红宝路，头发点出来都是为找到兄弟妹妹买过来的。因为你妹妹够买的，因为是没打的，妹妹。刚才人家的皮肤，刚才人家皮，他这个没打的。妈妈的，他这个也没打的。妈妈的，一路边的，一路边玩的，队友下来的，三十块。妈妈的，一路边的，人家的，偷偷的。妈妈，阿弟的玩的，阿弟的玩的，阿弟的玩的，对不对？你俩没打的，你俩放松点，别松了，别松了，别问了，别问了。念的头老板不写的就不要的了，念的头的都是一样老板就可以了，写的就不要的了，那那边一语就可以了，那边没啥的那边没啥的那边没啥的，但是他们不谈的嘛，没啥的没啥的没啥的，但是他好不写的嘛，故意但是他才不多要的，对你的嘛都是好的了，我那边都没安逸的，都吃不厌的。我那边，地都摘下来的，开的开来的呀，都娱乐他们呀。妈妈，娃娃的呀，别看到这个房子，就别说没有问题了。妈妈的，现在看见的了，伢以为就这些嘛了，他要是违法没有利弊，你来压压了，要不然都来房子不掉了，别的。妈妈的。哎呀，走路来了哦！哎，把这样子的话，爸爸不需要我，爸爸不需要我，自己就行了呗。要不然你爸爸不需要，就给我弟弟一点是吧？爸爸不需要，压抑他的细一点的了。哎，爸爸不需要，压抑啊，细啊呗，就没对那个了。哎，那一天对不就行了啊？那对不要皮，是不是？毛多了嘞，蛮毛多了。说完那表嘞，我也摸着。哎呀，你们看那家五五六，我们罗那家五六出来还没我家。哎，一路溜溜去了，估计是俺那表演，把别的娃娃撇撇，把老弟你老弟老弟的别的娃娃一撇撇，把那五六出来别那几个叫做叫不叫来着？后头啊，对吧？
အဲ့ဒီဘက်ကဓမ္မတိကိုတို့မသိဘူးရပြတို့ကနေပြောမနေ့ကဒီချိန်လောက်ကာလာဒီချိန်ထဲနည်းနည်းစောစောလောက်ကာလာမသိပါဘူးတို့ကအဲ့ဒီဘက်အကြောင်းတွေပြောပြလို့မင်းတို့တရားတော်ကြီးရောရေးရတော့ပါရှက်ကျတို့ကအဲ့ဒီဘက်အတိအကျမသိဘူးမှန်ပါတို့ကနေအမေတိုင်းရောအဲ့ဒီဘက်ကိုပြောနေတယ်ဟုတ်ကဲ့ဒါလေးကဘာမှဟုတ်ကြတာမဟုတ်ကြတာပဲတို့ကဟောခဲ့တာလည်းမဟုတ်ဘူးကွာမှန်ပါအဲ့အိုင်ဘာကတကယ်တော့အိုင်ဘာကနဲ့ယူဘာကအဲ့ဒါကြီးရောကဆိုတော့ဒီလိုကာမတုညာလေးကကာမဇောနဲ့အဲ့ဒါကြီးရမှာကြောင်းပေါ်ရတာဒီလိုနှစ်ဇောမျိုးဒီဒီဆိုင်ရာစီးချနေတာတော့အလေလားမသူပြောနေတဲ့ခါကျတော့အလေဆိုတာသူပြောနေတယ်သူပြောနေတဲ့အားတိုင်းကိုသူအလေပြောတာပေါ့ဘူးမှန်ပါအဲ့ဒီကသူဒီဒီဆိုင်ရာကိုဒီညာလမ်းလို့ပြောနေလမ်းလို့တို့ဒီနေ့ချာရဖြစ်အောင်လေဒီဘက်ကကြီးရတာလေဒီဘက်ကကြီးရတာလေကာမကြီးရရတာလေကဲတော့အားလိုက်ပြီးတော့ကြီးရတာပြပဲဒီစည်းနှစ်ခုရဲ့အလေမှသွားအလေလို့ပြောတာခမဗျာအဲတကယ်တော့အလေလို့အလေဒီဒီမှမသိဘူးလားဆိုတော့ဘုရားရဲ့ဝိညာဉ်တော်ကမှီးပြီးတော့ဒီညမိတ္တဘောတရားကိုပါလို့ဆွဲရတယ်တော့တော့ကဲတော့ပါဘယ်ဒီမှမသိဘူးလားဆွဲရတယ်ဖြိုင်းတယ်အောင်တော့တာတော့ဖြိုင်းတယ်အောင်တော့တာပါလေဒီစီစီတော့ဒီဒီစီစီတော့ဆရာရတယ်ပေါ့ဗျာတော့အလေလို့ရပဲသူကလည်းတော့တော့သူအစိုးတခုရဲ့ဒီအစိုးရကြောင်းညာအစိုးတခုရဲ့ဆိုတော့ဒါသူကလည်းအစိုးတခုတော့ပါပြီဟုတ်လားဒီတော့ဘုရားပြောတဲ့ဒါပါသွားနဲ့အဲအဲ့ဒါကြီးကဘာလို့မဟုတ်ဘူးဗျာဒီစီကအစိုးအဲအဲ့ဒီသူအစိုးရဆိုင်ကြတဲ့ဆိုတာအဒီဒီစီပေါ့တော့ခေါ်တော့ကြတဲ့အခါကျမှသူကဒါဆိုအလေအလာတခုတူရတယ်ဆိုပြီးခလာတူရရတာအဲ့ဒီအလေမျိုးတော့တကယ်ဒီအလေတတ်တတ်စီချာစီချာပြတာအဲ့တော့အဲ့ဒီအလေကိုသူကပြောတာပါတော့လူမှုမှုတွေပြီးတော့မှန်ပါမှန်ပါကြည့်အောင်လည်းသူပြောတဲ့အလေကလက်ကြီးချစ်ပါမှန်ပါလက်ကြီးချစ်ပါတော့ငါ့ကိုစဉ်းစားကြည့်အမြင်မှန်ပါအတ္တမာယပါတော့မှန်ပါမှန်ပါသမာရာတော့ပါတော့သမာမောရိဝိညာဉ်ခေါ်တော့အမြင်သမာမြင်သမာမြင်မောရိဝိညာဉ်ခေါ်တယ်အတွေ့သမာမြင်မောရိဝိညာဉ်ခေါ်တယ်အပြောကလူတွေလုပ်ရတဲ့ညာအမြင်ရောလဲလူတွေလုပ်တာပဲမှန်ပါဗျာအတွေ့ရလဲလူတိုင်းမှာရှိတာပဲမှန်ပါဗျာအပြောကဟောလို့ပြီးတော့လဲရှိတယ်အနေနဲ့ပြီးတော့ဤအားပြောနေတာတော့မှန်ပါဗျာအပြောလုံးနေတာပဲလူရအနေဒါမျက်နှာလေးမျက်တရားကိုလည်းဟာပါနေနဲ့ကလုံးနေတာနေနေတာပဲကျူစားအတူမှမကျူစားရလို့ရှိဘူးကိုကြိုက်တာကဘူးကျူစားတာပဲဟုတ်ပါတော့အဲ့တော့ပြောလို့ဆိုဝိညာဉ်ကျူစားနဲ့ဓမ္မကျူစားပဲပေါ့ပါပဲအဲ့ဒီထဲမှာကျူစားပြီးတော့ပါလားနိုးကြနိုးကြတာလဲကိုယ့်နဲ့ကိုယ်ကနိုးကြနေတာပဲသကူဘူးနိုးကြလေဟုတ်ကဲ့နော်မှန်ပါဗျာဘယ်လိုများခေါ်ရမလဲဒီလိုဘယ်လိုများလျှောက်ရလို့လဲဟုတ်တော့တော့လိုချရတယ်အဲ့တော့မိကလိုချတော့ပြစ်ပါတော့ဗျာဒါမှလိုချရတယ်မှန်ပါဗျာအဲနောက်ကျတော့စိတ်ထားဆိုတော့ဒီစိတ်ထားကလည်းဘယ်မှာသိရှိနေတာလဲစိတ်ထားလည်းရှိနေတာဆိုတော့အဲ့ဒါလည်းလူတိုင်းရှိတာသူရဲ့ရှိတဲ့အချင်းရာရှိချက်ပါဗျာဒီရှိချက်ကတော့မှန်ပါဗျာလူမှာအချင်းရာရှိချက်ရှိတယ်အမြင်ရှိတယ်သူရှိတယ်အပြောရှိရဲ့အယုံရှိရဲ့အနေရှိရဲ့အကျိုးသာရှိရဲ့လိုချရှိရဲ့စိတ်ထားရှိရဲ့ဒါလူရဲ့အခြေအရာရှိချက်ပါတော့မှန်ပါဗျာအဲ့ဒါကိုအစမ်းကြီးလို့ဒါမဂ္ဂင်ရှိပါမဂ္ဂင်ရှိပါနဲ့သိစမ်းကြီးမလို့ကြားပါဗျာမှန်ပါအဲ့ဒီကလေးကတကယ်ဆန်းတာပါလေဆိုတော့တမာတဲ့အမြင်အတွေ့အပြောအလုံးအနေကျိုးသာလိုချစိတ်ထားအဲ့ဒါကိုဒါပြောပြီးဆိုတော့ဒါလူရဲ့ချင်းရတယ်လို့ဟုတ်လားလူချင်းရတယ်ကမမောတမာတဲ့အမြင်အတွေ့အပြောအလုံးအနေကျူလာလူချင်းစိတ်ထားဒါတရားဟုတ်ပါဗျာဒါပြောလို့တော့လူတရားကိုရောက်လို့ရလူအချုံချာကြီးရောက်လို့ရဒါသူပြောတယ်ဟုတ်ပါဗျာကြည်စမ်းပါဦးဗျာဘယ်တော့လူစားသွားတာတော့မမဒါပြီးလို့ဒါလူယောဂလူစားတော့ဟုတ်ပြီလားဖြစ်သွားပြီကာမတုခာလူယောဂလူကာမတုခာလိကလူယောဂဓမ္မကြတော့နဘာချလုံးနေပြီမှန်ပါဟုတ်တော့အပြစ်လေရပါလားအလူယုံကြီးနေကျဲလေရပါလားတော်ရောပါခဲအလူယုံကလောက်ကောင်မှရှိနေတဲ့ဒါကဒီလိုဝဲဝါတော့ဘုရားများလေးရဲ့အခုဖြစ်နေကြတာမှန်ပါဗျာဒ
大家都要来了，咱就不上去了，知道吗？哎呦，苗文水，这给你个不留了，是吧？都在庐山那边了，就是我那边了，大家都断队，队了多嘛，苗来了，那里没个不留了，连我嘞，我来就行，那里没个不留了，连我来就行，都把我嘛都不知道，没好你的家里耶。毛都没有留住，这个大姨奶奶身体最美的，哦，最美的呀！那个毛奶奶呀，这个路啊，就说你很慢些的，面对表老板的就咱都加了，就说花里的事情，毛奶奶呀，我毛奶奶呀，知道了呗？这个路嘞，也喜欢呀，好呀，妈妈呀。你看那鱼缸嘛，多美呢呀！我毛给个呀，妈妈姐，我话我就说另外一类美呢，啊，口感也来口感美呢，打开来打美呢，就你看那鱼味咋样？我那鱼那鱼缸不开开那鱼肉了，呀，我操！妈妈姐，你看那鱼来了是吧？哦，那我不要，谢谢妈妈。哎，那我就要跑了，妈妈。哎，就你看那鱼肉对，都比比，妈妈姐，但都都比比啊，对不对？不咋地啊。哎，老刘，老刘，你看咱有那啥家伙，跟后卫，跟幕后那个，哎呀，一夜讲话话都哈了，那啥家伙，啊，那都，啊，都开啥的，干的老苦了哇，阿古都干的，干嘛古都干的，有嘛古都干的，阿有嘛古都干的，那说那样有些谁来干六六五呀？妈妈姐，妈妈那六啊。那边，就撸掉，他拿下一点我嘞。
ရေထက်တာပို့လာတာကလည်းဆရာရေမမူနဲ့ဘုန်းကြီးချိုးအဲလိုလိုပြောတယ်ကျောင်းကလည်းပဲဘုရားကျောင်းကိုကောင်းမှုကြီးအဲ့လောက်ကြီးအောင်တော့ကျုပ်ကိုရေထက်ထောက်ပံ့နေရဆိုတော့ကျောင်းလည်းသူ့ဆန့်ကျင်ပြီးပြောပြရဆိုတော့တော်ခဲလာပါလားမှန်ပါဘူးသူကပါပြောတယ်ဆိုတော့ဟိုကစစ်ပေးဖြစ်ကြောင်းတော့ကစစ်ပေးဆိုတော့ရှားနေကြဘူးပြောတော့ပါဘူးအော်ဒီလေတော့လည်းရပါတယ်လေတဖာကြီးလိုပါလေလေလုံးလုံးလေးပါဗျာတစ်စစ်တွေအားရုပ်လို့ရတယ်တော်ပေါ်ပါဗျာမှန်ပါအဲ့ဒါမြေကြီးကိုပြောင်းနေအောင်ထားပြီးတော့မီးရှို့လိုက်ပြီးရင်တစ်စစ်တွေပေါက်လာတယ်ဒီလိုမျိုးညိုးပြီးရတယ်ပေါက်တယ်ပဲရောင်းပါဗျာဟောအဲ့လားဗျာဆိုရတယ်ညာလေတုံးလို့ပါဗျာညာတုံးတော့လက်နဲ့မျိုးချီရတယ်ပေါက်တယ်ဆိုတာရလဲတော်တော်ကြီးကိုမတော်ပါဘူးဘုရားတို့တို့ဇူရကိတာတွေထားရတယ်ကိတာတွေထားရတာမျိုးကြီးလိုထားတာဗျာတော့မျိုးကြီးပဲနဲ့တော့ပေးထားပါဘုရားတော့ပေးထားပါဘုရားအဲ့တော့အဲ့ဒီမျိုးကလည်းပြည်ရပါဗျာဘယ်မှာကြီးနေရလဲပြည်ရပြည်ရတော့ဒီမျိုးလည်းဘယ်လိုမှတော့တင်ပြလို့မရဘူးဗျာခုနပြောတဲ့ဒီအထက်ပိုင်းကြီးပေါ့ဗျာအဲမျိုးကြီးကိုတန့်ရှင်းပေးကြလားမျိုးချလိုက်ရတယ်ပြီးရင်ကလေးတွေပေါ့လားပြောဆိုရမျိုးလိုပေါ့ဗျာမာရမျိုးရရောက်ကြည့်ကိုပြန်နိုင်ရဲ့လို့ဆိုမျိုးပြောလို့ရတော့ပါပဲ။ဟုတ်ကဲ့စစ်တီးဆိုတာလည်းဒီမှာလည်းသာတာပါဟုတ်တော့လား။စားလို့ရတယ်ချက်စားလို့လည်းကောင်းတယ်လို့လည်းသိရပါတယ်ဗျာ။ဒါလို့ရတယ်စားလို့မြင့်ညာသားတွေစစ်တီးကိုအပြည့်တည်းလို့စားတဲ့လေသာရှိတယ်လို့သိရတယ်ဗျာ။ရံကုန်ရောက်ခွေးမှလို့ဆိုမြင့်ညာသားပါပြီးတော့ဟိုစစ်တီးကိုလည်းစားတယ်လို့ဗျာသိရတယ်။ဒီလိုရတာကြီးကတော့စစ်တီးကိုလည်းနဲ့ထူရအောင်ပဲရှိရတယ်။ဆော့ရပါတယ်အဲ့ဒီလိုပေါ့ဗျာသူတို့ကမျိုးမရှိဘဲနဲ့တော့မပေါက်ပါဘူး။ဒါပေမဲ့လည်းမျိုးမရှိဘဲနဲ့ပေါက်တယ်လို့လူများတောင်ခင်ရတဲ့အနေအထားကြီးသူပြည့်မျိုးရှိတယ်။အဲ့လိုလူတွေကလည်းစိတ်ကြီးထားကြတယ်၊ကိလေသာတွေထားကြတယ်၊ဒေါသတွေလောဘတွေ။အဲ့ဒီဒေါသတွေလောဘတွေထားတာ။အဲ့ဒေါသထားနေတဲ့လောဘထားနေတဲ့ဝိပက်ဖြစ်တဲ့မျိုးအနုပ္ပယရှိတယ်။အဲ့ဒီအနုပ္ပယမရှိရင်ထားလို့ထားတာ။အဲ့တော့ဒီအနုပ္ပယကလည်းပဲဘယ်နဲ့လွယ်ပြီးကိုကိုရဲ့ရောက်လာမှာဘယ်သူကနေပါဖို့ပြလိုက်ရင်ကနေရောကိုကိုရဲ့ရောက်နေမှာလည်းပဲမသိလူတွေလူတိုင်းလိုက်စီမှာပဲရောက်ကြတယ်ဗျာအဲ့လိုရောက်နေကြတော့လူတိုင်းကသူ့လူလေးနဲ့မွေးလာတဲ့လူရဲ့လို့သူ့လူလေးနဲ့ကြီးလာတဲ့လူတန်းတန်းလေးနဲ့ကြီးလာတဲ့လူရဲ့လို့ရှိရှိကြတာမှန်ပါလေအဲ့လိုရဲ့မျိုးရမျိုးမျိုးနဲ့ရောပြီးကြလားအကြောင်းတော့မတင်လိုက်နဲ့အကြောင်းပြလိုက်ရင်ထပေါက်လာပါဘူးအဲ့လိုမျိုးဖြစ်နေတာအဲ့လိုလိုလိုထပေါက်လာတာမျိုးဟာဒါအနုပြကိလေသာကြောင့်ပေါက်လာတာလို့ဆိုအဲ့ဒီအနုပြကိလေသာကိုဝိပက်ပဲအဲ့ဒီဝိပက်ကပြောလို့ရတော့ဒုက္ခအရိယကိစ္စလို့အဲ့လိုရပြောခဲ့တာပဲဗျာမှန်ပါတယ်ဒီဝိပက်ကိုသိလို့ရတဲ့ဆိုရင်ခုနကဘာလို့မှမလုပ်လို့ရအမှန်မြင်လာရဲ့အမှန်တွေ့လာရဲ့အမှန်ပြောလာရဲ့အမှန်လုပ်လာရဲ့အမှန်ကျူလာတာ၊ဒီလာရဲ့အမှန်ကျူလာတာ၊အမှန်နှိုးကြတာ၊အမှန်စိတ်ထားတာဆိုတော့ဒီရှိချက်ကိုပဲဟောပါမယ်။ဟုတ်ပါပါ့မယ်။အဲဒါလို့ဆိုရင်အမှန်ကလားဘယ်ဟာလို့ပြောရရှိရပါဗျာ။မှန်ပါ။အမှန်ဆိုတာကိုအနေဖွင့်လို့ရှိရင်ကိုယ်ဝိတ္တိကိုဖွင့်ရမှာတော့မှန်ပါဘူး။တို့ဖွင့်နေတာဘယ်လိုဖွင့်ရလဲ။ကာမဇောမကနေလေ။ကာမဇောကရမှာဟုတ်သေးရောလား။ဟုတ်ပါဘူး။ဘလောက်ကောင်းတော့ကာမဇောကရမှာဟုတ်သေးရောလား။ဟုတ်ပါဘူး။အဲအတကြီးလည်းကတော့ကဲ့ရဲ့အမှန်ကိုသိတော့ရပါဘူး။စရင်ဆိုရင်အတင်းသားကမှန်ပါလေ။ဟုတ်တော့အမှန်လို့သူပြောမဲ့တမာလို့ဆိုရဲအတမာကိုအမှန်ကိုပြောရတော့ပါတကယ်စကားလုံးရဲ့ဘာသာပြန်ကြဟုတ်လေလားမဟုတ်လေလားမသိဘူးပြောပါတော့တော့ကျုပ်ကတော့အဲ့ဒါကိုဘာသာတော်ကိုပြန်ဦးပြတမာကိုတမာလို့ပြောလိုက်မှန်ပါဗျာဒါနဲ့တော့ဘာမှပြည့်ကျင်တော့တမာကိုတမ်းပါလို့ပြောတော့တမာလို့လို့ပြောလိုက်တယ်ပေါ့ဗျာတကယ်တော့တမာလို့တမာပါပဲတမာလို့တမာပါပဲဟုတ်တော့မှန်ပါဗျာအများကြီးတမာလို့ပြောလိုက်တာရဲ့ပါဠိလိုပြီးပြီးလေးပြောရတယ်ဟုတ်ပါပါဗျာပြီးပြီးလေးပြောတော့တမာပေါ့အဲ့ဒါအဲ့ဒီတမာကိုမပြေပဲနဲ့တမာလို့ပြောလိုက်တဲ့အခါကျတော့အများကြီးပြောလိုက်တော့တမာပေါ့မှန်ပါဗျာတမာဘာသာမပြောပဲနဲ့ဘူးလိုက်တာလို့ပြောကြောက်တော့မှန်ပါဗျာတကယ်တော့အဲ့ဒီစကားလုံးကိုအမှန်လို့ပြောရင်လည်းပြောတယ်တရားပြတာဘူးလို့ပြောရင်လည်းပြောတယ်ခေါ်တယ်ဗျမျိုးမျိုးတော့ပြန်ကြတယ်ဘူးမအားပြဘာလို့အားမရလဲဆိုရင်ရှေ့သွန်းနေရတာတည်းဓမ္မကဘုရားဒီဒီသာသာတမာမဟုတ်တဲ့အရာကိုဒါမတမာဘူးဗျာတမာမဟုတ်တော့ဘူးမတမာဘူးအဲမိစ္ဆာဘူးဗျာဟောတော့ဘူး
妈妈。啊，你们那里有那种啊，那个没啥种。嗯。哎，那大妈，我就是俺那过去，大妈也表面上你们个没啥事，没啥那边比较好。妈妈呀。没啥，干嘛就那里干有那种的没啥？那在你们那里有那种的没啥？对，你讲的我就是俺老人家比较专业，没啥的就骗你。是妈妈呀。